အလုံးမဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များဒီကနေ့မှာတော့စိုင်းဆရာဆရာအောင်စိုးရေးသားထားတဲ့သစ်လာတော်ဆိုတဲ့ဝိတုဇလံကိုကျွန်တော်ချန်နယ်ကနေတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။လူလောကမှာတော့ကျွန်တော်အချစ်ဆုံးလူဟာဂျေဆုရှင်ပါအိုတိုင်းပြည်မြို့ဝါထဲမှာကျွန်တော်အချစ်ဆုံးဒေတာဇာတိရတော့ချက်မြုပ်တက်မရွာရေမြေတောတောင်ထဲမှာတော့ကျွန်တော်အချစ်ဆုံးသောနေရာကတလာတော်နေနေနုနုရွှေရည်ဥနေတဲ့အဖူအကိုက်ကလေးတွေပြန်ပြန်အေးအေးမွေးပင်မွေးတယ်ဆိုမှမိတ်မကြိုင်လို့နဲ့အခက်လက်လေးတွေစတာတွေအပြင်မြ мян သမ ्या ကိုတော့ရွှင်ချင်းဟာတရဖြစ်လောက်အောင်လို့လှပင်လှတော်လဲအလမပြတ်နိုင်တဲ့အခိုင်အဆင့်အငုံအပွင့်တင်တဲ့တင်တယ်ခြင်းမကတင်တယ်လာအင်ဂျင်ပန်းတွေပွင့်လန်းရှာအင်ဂျင်ပင်ပြူပြူအိုအိုတို့ပျော်မွေ့ရာအင်ဂျင်တိုင်းပြင်းလို့ခေါ်ရမယ်တလာတော်ကျွန်တော်တို့ဘက်ကရွာမှာရှိတဲ့ကသေးတပ်ရဲ့ဖွာဘတ်တော်လို့ခေါ်ဆိုနိုင်ပါတယ်တလာတော်ကိုစလို့သိရခြင်းကကျွန်တော်လူမန်းသီစာအရွယ်သတာတော်ကဖြစ်ပါတယ်ဦးလေးခင်ကရွာတောင်ဘက်တက်မကန်ကြီးကိုလဲရည်စီတိုင်အသွားမှာတော့စော့နေကစားနေရကကျွန်တော်ကတက်စီးပြော်လိုက်ပါသွားတယ်ဂျိုးကုတ်နဲ့နပြာကြီးဆိုတာလည်းတအီးအီးတဖင်ဖင်နဲ့သွားပါတယ်ဒါနဲ့ပဲရွာရဲ့တောင်ဘက်ပိုင်းမှာရှိတဲ့မကြီးပင်မကြီးတန်းကိုကြုံလာတော့တလင်းကုန်းရောက်တဲ့တလင်းကုန်းလောက်ကလှည့်ပြီးတော့ကြည့်တော့တောင်ဘက်အနောက်တောင်ဘက်အနောက်ဘက်တည်းကိုကြမျောတခေါင်းကြီးတွေ့ရပါတယ်။ဦးလေးခင်ကတော့အနောက်တောင်စုစုကိုနကန်နှင်တန်နဲ့ညွန်ပြပြီးတော့ချောက်ရည်နဲ့တွဲနေရအရာတွေပေါ်ကွာလို့ဆိုရင်ကျွန်တော်လှမ်းကြည့်လိုက်တော့ဒုတ်ချောင်းကိုထိုးထိုးထောင်ထောင်တွေဝဲတွေ့ရပါတယ်။ဝေးလွန်းလို့နက်ပြေလာဝေးတယ်လို့တော့ထင်တယ်။ဗာရင်းညွန့်တို့နေတဲ့ဂွေးချုံကဘမရှိရလဲပြဦးလေးခင်ဦးလေးခင်ကတော့အရှိတောင်ဘက်ကိုညွန်ပြပြီးတော့ဟိုလေဖပြုတ်တောင်ဖပြုတ်တောင်ရဲ့ဟိုးဘက်မြင့်မြင့်ကြီးကရွှေတောင်ညိုရွှေတောင်ညိုရဲ့ဟိုးဘက်ကြတော့ဘာတွင်းညွန့်တို့ဂွေးချူရွာပေါ့ကွာဟာအဝေးကြီးပါလားဗျာဘယ်လိုလုပ်ပြီးတော့အဲ့ဒီတောင်ရဲ့ကိုကြော်ပြီးတော့သွားနိုင်မှာရောဩသွားတော့လေဒီတက်မကန်လန်အတိုင်းမဲကန်ကြီးကနေဥယျံစုပြီးတော့တောင်ပီအလေရွာတောင်ပီအလေရွာရဲ့ဟိုးမှာတွေ့ရတာပေါ့လေဦးလေးခင်ကတော့တတဲညွန့်ပြီးတော့ပြောပါတယ်။နောက်ပြီးတော့စီပင်သာတန်းချောင်းတန်းကနေပြီးတော့ဂွေးချိုလျှောက်တယ်ကွာ။အဲ့ဒီစီပင်သာအနောက်ဘက်မှာရှိတဲ့ဟိုးစွစုရတက်လာတော်လေး။ကိုပြတ်တို့တို့စစ်တူရဖမ်းလာတာလေ။တက်လာတော်လို့ဦးလေးခင်နကံညွန့်ပြီးတော့ကြည့်လိုက်ပါတယ်။ကျွန်တော်ကကလေးမျက်စိအတွင်းမှာတော့အမိုက်ပုံကြီးပဲတွေ့တယ်။ကျွန်တော်တို့ရွာကကောင်းမြတ်တာပေါ်မှာရှိရဲဆိုတော့အဲ့ဒီလူရွာအများကြီးကိုအပေါ်မှာစီးစီးပြီးတော့တွေ့ရတော့နားလဲလဲပါတယ်။ကျွန်တော်တို့ဝီစကားကောင်းနေတော့ဂျိုကုတ်နဲ့နှပြကြီးကဝင်လွတ်လွတ်နေလုံးနီနီကြီးကိုငေးတာလာတော့မသိဘူးအခွင့်ကောင်းရှိပြီးတော့ရှက်နေပါတယ်အစားကြီးရဲ့နှပြကြီးကတော့လဲလန်းချောင်းပြည့်လူမတက်သေးများမှာပေါက်လို့ပြီးပါပြီအရောမှာဦးလေးခင်ကမြင်တော့နကန်နဲ့တစ်ချက်စီရိုက်တယ်ရိုက်တော့မှသူတို့တွေသွားကြတယ်ကျွန်တော်ရဲ့ငယ်ပေါင်းကစားဖက်တွေဖြစ်ကြတဲ့ဖိုးကျွဲထွန်းလဆန်ညော့ဖိုးခွေးနဲ့ကျွန်တော်တို့တတိုက်ကတော့ကစားစရာမှန်သမျှကိုကျန်ဖန်ကစားပါလေကစားစရာပစ္စည်းတွေကုန်ပြီဆိုရင်တော့နေပူရင်နေပူကို၎င်းမိုးရွာရင်မိုးရွာရင်၎င်းလေးလာတယ်ဆိုရင်လာတဲ့လေနဲ့၎င်းကျန်ဖန်တွဲပတ်လို့ကစားတယ်နေပူတဲ့ခါဆိုရင်ပူတဲ့နေရာကနေနိုင်လောက်ပြီးကစားတယ်မိုးရွာတယ်ဆိုရင်တော့ရေချိုးပြီးတော့ချောင်းစီလို့၎င်းကစားတယ်လေးလာတယ်ဆိုရင်တော့လေထဲမှာမကြောက်မရွံ့ပြေးဝင်ပြီးတော့လေးဝေးကိုဖမ်းမိအောင်စီးပြီးကစားကြတယ်ຫນွေဦးကိုရောက်ပြီးဆိုရင်အနောက်တောင်စီရလေးနီချမ်းတိုက်လာတတ်ပါတယ်လေနီချမ်းတိုက်နေတဲ့အချိန်ဆိုရင်တမိုးလုံးနီနီအုပ်အုပ်ကြီးဖြစ်ပြီးတော့လူကြီးတွေကအိမ်တကားတွေအလုံးပိတ်လို့နေတတ်ပါတယ်မိတတိပြူပြူဆိုရက်အော်တဲ့အတန်လေးကြားတယ်ဒီခါဆိုရင်တော့လူကြီးတွေမသိအောင်တိတ်တဆိတ်ထွက်လို့စော့ကြတဲ့သူတွေကတော့ကျွန်တော်တို့လူတတိုက်ပါပဲစော့ရတဲ့အကြောင်းကတခြားမဟုတ်ပါဘူးလေနီချမ်းနဲ့မှာမျောပါလာတဲ့အင်ဂျင်တောင်ကလေးတွေလိုက်ပြီးတော့ဖျက်ယူခြင်းဖြစ်ပါတယ်အဲ့ဒီအင်ဂျင်တောင်ကလေးတွေဆိုတာကတော့ရန်ဖန်ရခါမှာလေနီချမ်းကြီးမကြဘဲနဲ့လေတခါတလေမိုးဘဝဝဲလို့ဝဲလို့ကြတတင်ကျွန်တော်တို့လူတိုက်ကတော့အလူရက်သူ့ထံကပြေးပြီးဖမ်းနေတကယ်ကြတော့အင်ဂျင်တောင်ကလှလည်းမလှမွေးလည်းမမွေးအခြေတစ်ခုမှနေလို့အထက်ကလေးလေးခု၅ခု꿰ပြီးပန်းပွင့်လို့လို့ကော့လန်နေရဲ့ခြောက်သွေ့တဲ့အခါကြတော့နေချွေလို့ကျွေးပြီးတော့လေးလွန့်တယ်လို့လွှင့်လာတာဖြစ်ပါတယ်ကျွန်တော်တို့ကခြားလဲခြားလဲနဲ့ဝဲလာရအောင်ကြည်မဝဟာတရရွှေမျိုးမိကြတယ်ဘာရေ
Di injen tang leri ya bea ni lwet la ra le. Tala do a paw kwa. Tala do so ra ko shwe ni yo si ban da na tala do le. Dutiya a chain tala do a ro chano ye a tein na long the ma that man pyo ma kain wet la pya ma de. Ain go ro si ban da ywa ga u shwe ni paw la de a kha ma tala do chaung mi ya de. Ba pe ni shi ya le u shwe ni. Injen pe ni paw. Injen so ba lo le. Ma ji pe lo bae kwa. Do ya ji ji bae la.အခိုင်အခိုင်အချိုင်းချိုင်းလိုင်လိုင်မွေးလာကျူလာတဲ့ပန်းခတ်တွေကိုတွေ့ရင်ရိုးရံကလေးရရွှေရည်ရှင်းရှင်းလို့တလို့နင်းနေရဲရဲဖြစ်ပါတယ်အဖိုးငုံလေးတွေကတော့ရွှေရောင်ဖုံးနဲ့ဝဝအတုံးကလေးတွေဖြစ်ပါတယ်အပွင့်လေးတွေကတော့ပွင့်ချက်ပွင့်ဖက်ကလေးတွေဆိုရင်တော့ဖြူဝင်းဖန့်ဖန့်အစင်းနဲ့ကျွေလာတယ်ဒီပန်းကလေးတွေကရောက်လာပြီဆိုရင်တော့တောက်ရီဦးရရှိရပို့ချိုတယ်ပို့ပြီးအေးတယ်လို့ထင်ပါတယ်အမေဒါကဘာပန်းလဲဗျအင်ဂျင်ပန်းနေလေဟမ်အင်ဂျင်ပန်းနေဘယ်ရရလဲပန်းတယ်စရာဝယ်ရပေါ့ပန်းတယ်ရဘယ်ရရလဲမေနင့်နေဟဲ့အမေမြန်ထူလာရီလားအင်ဂျင်ပန်းဆိုတာတက်လာတော့မှာချိုးပြီးလာတာပေါ့ဟဲ့ကျွန်တော်ကတော့ရေအုပ်ဖုံးနေရအင်ဂျင်ခိုင်တစ်ခေါင်ချိုးလို့အင်ဂျီအိတ်ထဲကိုထိုးပြီးဖိုးခွေးရှူရပြေးလာပါတယ်ကျွန်တော်ရဲ့စိတ်ထဲမှာအင်ဂျင်ပန်းလေးတွေအရန်လာတယ်အရန်လဲချစ်မိတယ်ကိုနဲ့မကွာအမြဲတမ်းရှိနေစေတဲ့စိတ်ကူးစိတ်ဆန္ဒပေါ်လာမိပါရဲ့တလတော်လည်းပိုဝီရှင်းနေလာတယ်ပို့ပြီးတော့လည်းခင်မင်လာတယ်ဖိုးခွေးတို့လူတတိုက်ကကျွန်တော်လူပြိုလောက်တယ်လို့ဝိုင်းပြီးတော့ပြောင်ကြလောင်ကြတယ်ဒါပေမဲ့အင်ဂျင်ပန်းကလေးကိုတွေ့တော့မနောက်မပြောင်နိုင်တော့ဘဲနဲ့သူတို့ကလည်းနည်းနည်းစီနောက်ပေးဖို့တောင်းတယ်ကျွန်တော်ရုပ်တည်းမပေးရဘူးအကျဉ်းချင်းတောင်းတော့မှတစ်ဖက်တစ်ဖက်စီခွဲဝေပေးလိုက်တယ်မိခွေးတို့ခင်သန်းတို့ဟာခေါင်းမှာပန်းနေကျွန်တော်ကဖျားလူမယ်လို့ပြောတယ်။အားလုံးကြည်နဲ့ပြီးတော့တခြင်းတကြောကြောဆိုပြီးအပြိုကြီးပျော်နေကြတယ်။အဲ့နောက်တော့ရေအိုရေပုံထန်စတာတွေနဲ့ရေခက်ဆင်းလာကြတဲ့တက်မရွာသူအပြိုတွေကိုကြည်လိုက်တော့သူတို့ခေါင်းမှာတော့အင်ဂျင်ပန်းတွေဝေလို့အင်ဂျင်ပန်းကြောင့်မို့ကျွန်တော်တရွာလုံးပုံပြီးလှရဲလို့ကလေးစိတ်နဲ့ကျွန်တော်ထင်လိုက်တယ်။မိုးရသည်ကုန်ဆုံးလို့သတင်းဝါလာကျွတ်တော့ဥတုရသည်တွေမှာတာယာပြီးတော့လာပါတယ်။တဲ့တင်းကျောင်းချောင်းပိတ်ပြီဆိုရင်ကျွန်တော်တွေကရွာလေလမ်းမမှာလက်ကောင်းအုတ်တိုက်ဓမယုံတတိုင်းပေးဝယ်လက်ကောင်းပေတီးပြစ်ပြီးတော့ပျော်ကြကစားကြတယ်။ဒီနေ့မှာတော့အနောက်ဘက်ပိုင်းမှာထုံးလာတော့အိမ်ကိုတော့စစ်တူရွေးကလေးနှစ်ကောင်ရတယ်။ဇတော်ကြီးတွေကထွားလဲထွားရင်ဖန်ဖန်စိတ်နဲ့ကိုလုံးနီနီရဲနေရဲ့နှုတ်သီးနဲ့ကျွန်တော်တို့ကတော့မချစ်ပေမနေနိုင်ပါဘူး။မိဖို့ချောင်းနေရငှုပ်သီးတောက်နေယူပြီးတော့ကျွေးလိုက်တယ်။အမြဲတမ်းမေးရမြန်ရကြည်နဲ့တဲ့ကျွန်တော်ကထုံးလာအကိုထုံးရင်ကိုတော့ဒီစစ်တူရရဘရရလဲကိုထုံးရင်ကိုပြတ်ထိုးစရာဝယ်ရလဲတကောင်ဘလောက်ပေးရလဲတကောင်တစ်ချက်စီပေးရတယ်ကိုပြတ်ထိုးအောင်ဘရရရလဲသူကတက်လာတော့ဟာဖမ်းလာပြောတာပဲတစ်ပင်ပေါ်တက်ပြီးတော့တကောင်တွေကနှိုက်တယ်ပြောတယ်ဟမ်တက်လာတော့မှာစစ်တူရအများကြီးရှိမှာပေါ့နော်ဒါပေါ့အုပ်လိုက်နေရလဲကျွန်တော်ဆက်လက်ပြောမေးတော့ပါဦးကလေးရဲ့အသိဉာဏ်နဲ့တောင်မှတက်လာတော့ကဘလောက်တိပြောစရာကောင်းနေဘလောက်တိချစ်စရာကောင်းလဲဆိုတာသိနေပါပြီတနေ့လုံးလုံးလုံးတက်လာတော့ကတောင်းနေရအင်ဂျင်ပန်းလေးတွေစစ်တူရင်းငှက်တဲ့အစရှိရဲ့ကျွန်တော်ချစ်ခင်နှစ်သက်စရာပစ္စည်းတွေကိုသူတို့ရာတီနဲ့သူတို့မပြတ်လောက်အောင်လို့ပို့နေမြင်နေတွေ့နေရတယ်ဆိုတော့တက်လာတော့ကိုတော့လို့တော့ကျွန်တော်မထင်တော့ဘူးကျွန်တော်ကငယ်စဉ်နေရကျွေးမွေးတုတ်တင်လာခဲ့တဲ့ကျွန်တော်လိုချင်သမျှတွေအများရပေးခဲ့တဲ့ကျွန်တော်ရဲ့ဘာဟုတ်ကဲ့သို့ပဲတက်လာတော့ကိုလည်းသက်ရှိလူပမာထင်လာတယ်။ဘာပမာချစ်မိခင်တွင်လာပါတယ်။ကလေးရဲ့အသည့်နဲ့ပဲတက်လာတော့အဆွဲကိုကျွန်တော်ဖြောက်ပြက်လို့မရတော့ဘူး။ရဝူးကျင်တဲ့စိတ်မြင်ဖူးကျင်တဲ့စိတ်မြင်ဖူးတွေ့ဖူးကျင်တဲ့စိတ်အင်ဂျင်ပင်ပေါ်ကိုရိုင်းတက်လို့အင်ဂျင်ပန်းကိုကိုရိုင်းခူးပြီးစစ်တူရွေးငယ်လေးတွေကိုကိုရိုင်းဖမ်းယူလို့ရတဲ့စိတ်တွေလည်းတပွားပွားတက်ကြွလာခဲ့ပါတယ်။ကျွန်တော်အနေနဲ့ကတော့တက်လာတော့ကိုခေါ်သွားစမလို့ဘယ်လူကြီးကိုမှမပူဇော်ရဲဘူးပူဇော်တဲ့တိုင်အောင်လူကြီးတွေကကလေးစကောက်အရေးယူပြီးတော့ဆောင်ရွက်ကြမှာမဟုတ်ဘူးဆိုတော့သိထားတော့မပူဇော်တော့ပါဘူး
တရက်ပြီးတရက်နဲ့ကိုကြီးကျောင်းစတုထာတန်ကျောင်းကနေကျောင်းတက်ရင်တနည်းပြီးတနည်းကုန်ခဲ့ပါတယ်။ကျွန်တော်မမေ့သမျှတော့တတိယရက်နှစ်ကဖြစ်ပါတယ်။ကျွန်တော်အသက်ကလည်း6နဲ့10နှစ်လောက်တော့ရှိပြီပေါ့။ကျွန်တော်ရဲ့ဘာဘိုးဆန်ယုံကနှစ်တိုင်းနှစ်တိုင်းတစောင်းမုံလားဆိုရင်တော့သက်စိတ်ကထင်ခင်းလို့သက်စိတ်ဆွန့်ကျွေးပါတယ်။အထူးသဖြင့်ဆိုရွာနှစ်ချုပ်ဆက်ရွာသိမ်ရွာငယ်ကလေးတွေကအလိုဝတ္ထုနွမ်းပါတဲ့ဘုံကြီးကျောင်းနေရာနဲ့ကထင်ခင်းလို့ဆွန့်ကပ်ပါတယ်။ထို့တူပါပဲ။ဥရွှေနီရောစီပင်သာရွာကသွားလို့ကထင်ခင်းမဲဆိုတဲ့အတွက်ကျွန်တော်ပျော်ကြီးပျော်တယ်။ကထင်ရဲ့မြန်မြန်ရောက်ပါစေလို့ဆုတောင်းပါတယ်။အကျောင်းကကျွန်တော်ရောက်ချင်လာတဲ့တက်လာတော်ကိုရောက်ဖို့မြန်နိုင်ရတော့မှကြောက်မယ်ဖြစ်ပါတယ်။ကျွန်တော်ဆုတောင်းပြည့်တဲ့အတွက်ကထင်ခင်းနဲ့ရံမတိုင်ခင်တရက်အလိုရောက်လာပါတယ်။ကျွန်တော်တို့ရဲ့အိမ်တအိမ်လုံးနဲ့တခြားဆွေမျိုးတွေပါပေါမိုးလေ၃လေးစီနဲ့ဝင်းစီဆလေးရီတင်ဆောင်လို့စီပင်သာရွာဘက်ကိုမောင်းလာခဲ့ပါတယ်။ကျွန်တော်ရဲ့ရှင်ထဲမှာဝမ်းသာလုံရိုက်ခဲ့လို့တဒိတ်ဒိတ်မြည်ရယ်။ကထင်ရစားရတောက်ရပျော်ရမယ်ဆိုတာတကြောင်တက်လာတော်ကိုရှာဖို့ရာဖြစ်တာတကြောင်အကြောင်းအမျိုးမျိုးကြောင့်မို့ပြောမိရပါ။ညဘက်စီပင်သာကိုရောက်တော့ချက်ပြုတ်ပြီးတော့အသင်ဆောင်နေကြတဲ့ဥရွှေနီတို့ကိုတွေ့ရယ်။မနေ့ဘက်ရောက်ခဏရောဖုံးကြီးစွန်ကကထင်ခင်းနဲ့လူကြီးတွေလက်မလဲနိုင်အောင်လို့ဖြစ်ပါတယ်။ကျွန်တော်အနေနဲ့ကတော့ငရဲကြီးမလာတော့မပြောတတ်။တက်လာတော့ဘက်ကိုသွားဖို့အခွင့်အရေးကိုချောင်းနေ။နေ့လယ်ဘက်ကထိန်ပွဲအပြီးမှာတော့ဦးလေးထွန်းဦးလေးညီတို့လူသက်တိုက်ကရွာရဲ့တောင်ဘက်စီပင်သာချောင်းကလေးကိုရေချိုးထွက်လာခဲ့တဲ့နေရာမှာကျွန်တော်ကရေချိုးချင်တယ်လို့အကြောင်းပြပြီးလိုက်ခဲ့ပါတယ်။ဦးရွှေနီလည်းပါတယ်။ရာတခင်းနှခင်းလောက်လွန်တော့စီပင်သာချောင်းကိုရောက်တဲ့ဒူးဆက်လောက်နက်အောင်လို့စီနေလိုက်ရင်ရဲ့တွင်တွင်စည်းစင်းနေရဲ့စီပင်သာချောင်းဆိုတာကကျွန်တော်ရဲ့မျက်စီထဲမှာတော့အထူးဆန်းဖြစ်ပါတယ်။အကြောင်းကတော့ကျွန်တော်တို့နေပဲတဝိုက်ကချောင်းမှန်သမျှမိုးကလာကလွဲလို့ရေမစည်းနိုင်ကြဘူး။တဲချောင်းနေတာဖြစ်ကြတာကြောင့်ပဲ။စီပင်သာချောင်းရဲ့တစ်ဖက်တစ်ချက်မှာရှိရဲ့တရတော်အုပ်တိနဲ့ထန်တော်ရင်းဆိုတာစိမ့်ဆိုဝေစားပါတယ်။ချောင်းအတွင်ရေချိုးကြတယ်။ဘာဦးရွှေနီဒီချောင်းကဘယ်ကစီးလာတာလဲပုတ်ပါလား။မဟုတ်ပါဘူး။ဟိုးကြောက်တန်းကမ်းမကြီးတနေရာနေရေရီစိတ်ယူလာတာပြီးတော့ဟိုးဘက်အောက်အေယာဝီမြစ်ထဲကိုရောက်အောင်လည်းမစည်းဘူးဘူးလေ။တက်လာတော်အလွန်လောက်တော့မှအောက်မြေကြီးရဲ့ကိုပြန်မင်းငုတ်သွားတာတကြတချို့ကတက်လာတော်ရေတောက်ဖို့စီးပြရဲ့ချောင်းလို့ပြောကြတယ်။တက်လာတော်ကဒါနဲ့မဝေးတော့ဘူးပေါ့နော်။ဟိုးဘက်နာနည်းနည်းလောက်တော့သွားအောင်ပါပေါ့။ရေချူးပြင်သွားရအောင်ပါ။ဘာလို့ကျင်လို့ရောကျွန်တော်ရောက်ဖို့ကျင်လို့ပါနော်လိုက်ပို့ပါမင်းဦးလေးကိုပြောလေသွားရောက်မှာဦးလေးထွန်းရဲ့ခဏလေးပါဗျာအေးပါကွာရေချိုးပြည့်ခါမှာတော့ဘရွှေနေဦးဆောင်တို့တက်လာတော်ဘက်ကိုထွက်လာခဲ့ပါတယ်ရောက်လေရောက်ချင်းမြင်တွေ့ရတာကတော့ကျွန်တော်ကကြောက်ရဲ့ကမ်းပန်းကိုပြေးပြီးတက်ပေမဲ့လည်းမမောနိုင်ဘူးဒါနဲ့ကျွန်တော်ကရောက်ချင်ပြီတွေ့လေတွေ့ချင်လာပြီဆိုတော့တက်လာတော်ကိုရောက်ခဲ့မြင်ခဲ့တွေ့ခဲ့ပါတယ်ကျွန်တော်တို့ကတော့တောထဲမဝင်ကြဘူးဦးလေးထွန်းကအချိန်မရဘူးလို့ဆိုပြီးတော့တော်စကားရက်ပြောကြည့်ရင်အင်ဂျင်ပင်ကြီးရမကြီးပင်ကုတ်ကူပင်တွေကဲ့သို့ပဲမထူးဆန်းပါဘူးတပ်ပင်တွေဖြစ်တဲ့ဆိုပေမဲ့ကျွန်တော်ကတော့နှစ်ပေါင်းများစွာတွေ့ကျင်မြင်ကျင်နေရဆွေမျိုးရင်းချောင်ကိုတွေ့ပြီးတယ်လို့ဖြစ်ပါတယ်ကိုကျင်းရှက်ရှာရှက်အရွက်စိတ်စိတ်အရိပ်အေးအေးနဲ့စိတ်မြိုင်ကနိုင်ဆန်လာတဲ့အင်ဂျင်ပင်ကြီးတွေကိုအားမလို့အားမရကြည့်နေမိပါတယ်နေခင်းဖြစ်တဲ့ဆိုရင်တော့ညဘက်ကိုရောက်တဲ့ပမာအမောင်ဖြစ်ပြီးတော့စီးပိတ်ဆိုင်နေတဲ့တက်လာတော်ရဲ့အတွင်းဘက်တော်ရဲကိုလည်းရင်တဖိုးဖိုးနဲ့ကြည့်ပါတယ်။ပုပ်ပါဘဘဲကိုတော့တင့်တယ်နဲ့ကသူ့ရဲ့နမဒွေးဖြူနဲ့မျက်လောက်ကိုပန်းပန်ဖို့ရာဒီတက်လာတော်ကိုအပိုင်စားပေးထားတယ်လို့ပြောစမှန်ပြုကြတယ်။အတွင်းဘက်မှာတော့နှစ်ကွန်းတစ်ခုရှိတယ်။ဦးရွှေနီကတက်လာတော်အတွင်းကိုညွှန်ပြပြီးတော့ရှင်းပြတယ်။အင်ဂျင်ပင်ကြီးတွေဒီလောက်ကြီးအောင်မပေါက်နေရဆိုတော့အပင်ငယ်ရီကလည်းရှိဖို့မကောင်းပါဘူး။ဒါပေမဲ့လူတရက်မမြင့်မကျန်မမြင်ရဘူးတဲ့။ဘာဖြစ်လို့လဲဆိုတော့နွားတို့စိတ်တို့စားမှဆိုလို့နှက်ကဖွက်ထားရပြောတယ်။ပြီးတော့တခါလေနှွေကြတော့တတော်လုံးအရွက်တွေကျွေးရမလား။အလိုအရွက်တွေကျွေးတော့တော်ရဲမှာဘလောက်ရှုပ်ဖို့ကောင်းလဲ။ဒါပေမဲ့လေရဘေးကနေဘလို့တိုက်ပြီးတော့ဘလို့လှဲကျင်းပေးသွားတာမသိဘူး။တချို့နေရာမှာတရွက်ချောင်မရှိတဲ့လောက်ပါပဲဗျာ။ကျွန်တော်တို့ကတော့တပင်နဲ့တပင်လက်ချင်းရှက်လို့လက်ချင်းဆက်ပြီးတော့စကားတီးတူပြောတယ်လို့ပြုနေကြတဲ့အင်ဂျင်ပင်ကြီးတွေကိုမော့ကြည့်လိုက်တယ်။အင်ဂျင်ပင်ကြီးတွေကထိတ်ဖြားမှာတော့တကြာကြာတကြီးကြီးအော်မြပြန်တန်းနေကြတဲ့စစ်တူရဲ့ငှက်တွေကိုလည်းချစ်စနိုးအနေနဲ့ကြည့်မိပါတယ်။
ဥရွှေနေရဲ့စကားကိုလည်းနားထောင်မိပါတယ်။တခုကတော့ကွာစမ်းကျင်ပုံကဒီနေရာဒီနာတဝိုင်းမှာခြေတလုံးလောက်ပေါင်လောက်တုပ်တဲ့အင်ဂျင်ပင်နေဆိုရင်အဲ့ဒီအပင်မျိုးကြီးစုပေါင်းနေတာတခြားတနေရာကျတော့လက်မောင်းလောက်လက်ကောက်ဝက်လောက်အပင်ကြီးတစင်သေးတရွယ်တဲ့ပေါက်တယ်။ဟောလူကိုယ်လုံးလောက်တစ်ခါတစ်ခါလူတစ်ဖက်လောက်တုပ်တဲ့အပင်အိုကြီးတွေနားကျတော့အလိုပင်လေးကြီးစုပေါင်းနေကြတာကွာဥရွှေနေစကားရာကျွန်တော်တို့နာကအင်ဂျင်ပင်ရလှမ်းပြီးကြည့်ရောအားလုံးလူကိုယ်လုံးလောက်တုပ်တယ်ဆိုတော့တွေ့ရပါတယ်။ဦးလေးထွန်းကအချိန်မရှိဘူးဖိုးရုံစောင့်နေတော့မယ်သွားကြမယ်။ဒါနဲ့ပဲပြန်လာခဲ့တော့ကျွန်တော်ပြန်ကြည့်ပြန်ကြည့်နဲ့လိုက်ပါခဲ့ပါတယ်။အဲ့ဒီတစ်ခေါက်တော့ဘာရဲ့ကထိန်ပွဲကိုကျွန်တော်အရင်ပြောတယ်ရောက်ချင်လာတဲ့တက်လာတော့ကိုလည်းရောက်ခဲ့ရအောင်ဖြတ်ပါတယ်။ဒါနဲ့ကျွန်တော်ကဦးလေးကျောင်းကနေစတုတ္ထာတန်အောင်ပြီးရဲ့အခါမှာတော့တောင်တွင်ဥဥက္ကဋ္ဌရဲ့အမျိုးသားသာသနာပြုကျောင်းကိုတော့တနစ်တတိသွားပြီးတော့ရွာပြန်လာတဲ့အခါမှာတော့ခဏလောက်ပဲနေရတယ်။နောက်နှစ်တည်းဆိုရင်တော့ညာဦးမှာရှိတဲ့မိဘနှစ်ပါးစီကိုအတူသွားနေလို့အစိုးရအလဲရန်ကျောင်းမှာကျောင်းတက်ရပြန်တယ်။လူရတီကျောင်းပရက်ကြတော့ဇာရီရဲ့ရွာကိုပြန်ပြီးလာခဲ့ရတဲ့အတွက်ဘောက်ဝင်နဲ့လက်ကောင်းဇာတိတက်မရွာနဲ့လက်ကောင်းကျွန်တော်ချက်လာတဲ့တက်လာတောနဲ့လက်ကောင်းအကြာကြီးကြောင်တို့ကင်းကွာနေခဲ့ရပါတယ်ဒုတိယကမ္ဘာစစ်ကြီးဖြစ်ပေါ်ပြီးတော့ကျွန်တော်ရောကျွန်တော်မိဘတွေပါမြို့မှာမနေရတော့ဘူးဂျပန်ခေတ်တစ်ခေတ်လုံးပေါ့ရှီယာဇာတိရွာလေးမှာပြန်နေခဲ့ကြတယ်ဂျပန်ခင်းရောက်တဲ့တာမိရထားလန်ကားလန်တင်မောလန်ကိုမပြောနဲ့လဲတော်မှခဲခဲရင်မောင်းပြီးတော့ရောက်နိုင်နဲ့ကျွန်တော်ရွာကတော့စစ်ဘေးစစ်တမ်းမခံရပါဘူးဘာဖြစ်သူကတဒါအသိန်းခိုင်းလို့ရောင်းစရာတော့ဥတ္တရိယကျောင်းကိုတက်ရောက်ပြီးတဒါတင်ရတယ်။ကျွန်တော်ရမ်းပြော်ပါတယ်။ဇာတိချက်မြုပ်ရွာမှာနေလို့လို့တကြောင်ကျေးဇူးရှင်ဘောက်အိုရဲ့လက်ပေါ်မှာပြန်လည်နေရတာတကြောင်စစ်ကလာဆိုတော့စစ်နဲ့မပတ်သက်တဲ့ကျောင်းကြကြကျွန်တော်တို့ရွာကလေးမှာတော့ဘုံဘေးစစ်ဘေးတနက်ဘေးနဲ့ကင်းဝေးတာကတကြောင်တို့ကြောင့်ကျွန်တော်အရန်ကိုပြော်ပါတယ်။ကျွန်တော်မမေးတလို့ဆိုရင်ဂျပန်ခေအလေလောက်စီရဖြစ်ပါတယ်။တကြံပေးစာနစ်ဆန်တရက်နေလည်းဖြစ်တယ်။ဦးလေးကြီးဦးလေးလိုက်ကတော့စီပင်သားရွာဦးလေးရွှေနေစီကိုတော့ရာထောက်ခတောင်းရင်နဲ့ပျော်ဝဲစားတော့မယ်ဆိုပြီးတော့ကျွန်တော်လိုက်ပြောင်လိုက်ခဲ့ပါတယ်။မနေ့တုံးခေါက်လောက်တော့ထပြီးတော့မလှဲနေစီနဲ့ချက်ပြုတ်စရာအိုးခွက်စားတော့စရာစားရည်တင်းလွန်ထွက်လာခဲ့ပါတယ်။ကျွန်တော်ဦးလေးကအကိုရေငယ်ပေါင်းကြီးဖို့ရင်းနဲ့အတူအားလုံးလူပေါင်း20နီးပါးနဲ့သွားကြတယ်။ပျော်ဝဲစားထွက်ချင်းဖြစ်တဲ့အတွက်လေလမ်းတရှောင်လို့တချင်းဆိုရတဲ့သူဆိုရင်ကားတဲ့သူကနဲ့ကလေးတွေပါပျော်ပျော်ပါပါထွက်လာခဲ့ကြပါတယ်။ခရီးပန်းနေလို့မထင်မှတ်နိုင်ပါဘူး။ဒီခေတ်ကတော့ကျွန်တော်ငယ်စဉ်တောင်ကြီးကလေးဘဝတွေကသွားလာနေကြဆိုတော့ညာကြီးတကောင်မိုးမောင်ကြပါစေဖြောင်းဖြောင်းတန်တန်သွားတက်တက်အလွတ်ရလမ်းခေတ်ဖြစ်ပါတယ်။ဘဲကမူကျော်တော့ဘဲအပင်ရောက်မယ်ဘဲချောင်းဖြစ်တယ်ဆိုရင်တော့ဘသူဟာရောက်မယ်လို့အလိုလိုသိပြီးသားပါပဲ။မင်းကန်ကြီးကန်ခွက်နေရဥယျင်စခန်းတောင်ပီအလဲရွာတောင်ရွာကြီးစရာရီကိုဖြတ်လာပြီးရနောက်တော့စီပင်သားရွာကိုမနက်၈နာရီကျော်လောက်လျှောက်တဲ့ရောက်တော့ဥရွှေနီတို့အိမ်ကလှဲနေခဏရက်ပြီးတော့နွားကိုအနာခဏပေးရင်ပြီးတော့ဟင်းချက်စရာရီနဲ့တောက်ရီတင်စရာရီထက်မှတ်ပြီးတော့တင်ကြပြန်ပါတယ်ခြေကျင်လိုက်ကြတဲ့သူရလည်းအမောဖြစ်ပြီးတော့လက်ဖက်ရည်ကြံဝင်တောက်တယ်အဲဒီနောက်တော့စီပင်သားရွာရဲ့တောင်ဘက်စီပင်သားချောင်းအတိုင်းစုံလို့တက်လာတော့ဘက်ကိုလှဲရီနဲ့ဆက်လက်မောင်းလာခဲ့ပါတယ်စီပင်သားချောင်းလေးကတော့ကျွန်တော်ငယ်စဉ်တုန်းကရှောက်ဖို့တလို့ကြည်လင်နေရဲ့ရှည်အလင်ကိုတသွင်သွင်စည်းစစ်နေရပါဝဲရရဲ့တပတ်တစ်ချက်တရက်တော်နဲ့ထန်းတော်တွေကလည်းစိမ့်စုံလို့ဝေးစားနေပါတယ်အဲ့ဒီတစ်တော်အုပ်ကတော့အော်အော်ငှက်ကလည်းတေးတင်လို့လေးလေးတွဲတွဲတီးဖွဲ့လို့နေပါတယ်စီပင်သားစမ်းချောင်းအတွင်းမှာတော့စက်တုံငရုပ်စားတဲ့လုပ်ငန်းဆောင်တာကလေးတွေဖြစ်ထွန်းနေပြီဆိုတာလည်းတွေ့ရတယ်တရွေ့ရွေ့လာခဲ့ကြတော့တလတော်အဝင်ဝောက်ရောက်တဲ့အခါမှာကျွန်တော်ကအသက်ရှူမှားမတက်ရင်သက်အံ့ဩမိပါတယ်။အတော်မတက်နိုင်တဲ့အင်ဂျင်ဘက်နဲ့အတော်မတက်နိုင်တဲ့အလှအတော်မတက်နိုင်တဲ့ကြိုင်ရနဲ့ကျွန်တော်မြင်ရတယ်တွေ့ရတယ်ရှူဆိုင်ရတယ်။တသက်အတွက်ကပထမဦးဆုံးချင်းမြင်ရတွေ့ရရှူချက်ရခြင်းဖြစ်ပါတယ်။ဟာကောင်းလေး။ဘာရင်းငင်းနေရလဲကောင်းလေးရဲ့လား။ဦးလေးဖြစ်သူကခေါ်တော့မှလှဲရအနောက်ကိုပြေးပြီးလိုက်သွားတယ်။ကျွန်တော်နှလုံးသားရည်ဆိုတာခုံလို့မြူးလို့ကြွလို့ပေါ့အရေးကောင်းလာတဲ့အင်ဂျင်ပင်ကြီးတပိန်အောင်မှာစခန်းချတယ်နေရောင်ရှင်းတဲ့သူကရှင်းချက်ပြုတ်တဲ့သူကချက်ပြုတ်နေအလောက်ရှုံနေကြပြန်ပါတယ်
ဘေးမဲ့ပေးထားတဲ့ကျွန်တော်ကတော့အနည်းပတ်ဝန်းကျင်လှည့်လည်ကြည့်တယ်။ဦးလေးတော်တဲ့သူကိုတန်းစင်လည်းလိုက်လာပါတယ်။ပင်ပြိုတွေကလည်းပင်ပြိုအလျောက်၊ပင်အိုတွေကလည်းပင်အိုအလျောက်။တောင်ကိုင်းဖြားကနေမြောက်ကိုင်းဖြားတွေကိုတိုင်အောင်အရှိတ်ဘက်ဖြားကနေအနောက်ဘက်ဖြားကိုတိုင်နေအောင်ပင်စီရင်စီကနေအပင်ထိပ်ဖြားကိုတိုင်အောင်တနာရီသွေးရှိတဲ့အခိုင်အခိုင်ရွှေရင်လူတဲ့အဖူးငုံတွေနဲ့ပင်လုံးကျွတ်ပင်မြန်မြန်ဆိုင်ဆိုင်ပွင့်နေကြတယ်။ပင်လုံးကျောကြိုင်ဆိုင်ချိုလျောက်ပြီးငွေးကျူနေပါတယ်။အမှန်အဖြစ်ဆိုရင်တော့ရှေ့ကိုမျောကြည့်ရတဲ့လကောင်ဝဲရတစ်ဖက်တစ်ချက်ကိုမျက်စိတစုံကြည့်ရတော့လကောင်အတော်မသက်နိုင်တဲ့အလအတော်မသက်နိုင်တဲ့မွေးရနဲ့နေနဲ့တောလုံးကျွတ်တောင်မှအစွမ်းကုန်ပွက်နေပါပြီ။ဟိုဒီလျှောက်ကြည့်ရင်ကဥရွှေနေပြောတဲ့အချက်တည်းကိုလည်းတတိထားမိပါတယ်။အခုလိုတောလုံးကျွတ်မပွင့်တပွင့်ကလေးကတောလုံးကျောအရွက်ကြည့်မယ်။တော်ရဲမှာတော့ရွက်ကျူတွေရှိတဲ့လောက်ရှိမယ်။အလုံးမများဘူးလို့ထင်ပါတယ်။နောက်ပြီးတော့သေးသေးကွေးကွေးအင်ဂျင်ပင်ကလေးတွေကိုရှာရဖွေရအောင်မယ်။ဂျုံပုတ်ပင်တွေစူးဂျုံတွေလောက်ပဲတွေ့ပါတယ်။အင်ဂျင်ကိုလည်းမတွေ့။တပန်တော့ဒီနေရာမှာခြေတလုံးလောက်တုတ်တဲ့ပင်ပြိုတွေပေါက်တယ်ဆိုရင်အားလုံးကရွေတူတန်းတူတွေဖြစ်ပါတယ်။ဒီနေရာမှာတော့လူရဲ့ကိုယ်လုံးလောက်တုတ်တဲ့အပင်တွေပေါက်နေရဆိုရင်အဲ့ဒီလိုပဲရွေတူအပင်တွေကြီးပါပဲ။ဒီလောက်ထိအောင်မှလှပပြီးတော့မြပြလာတဲ့ပန်းတွေတွေ့အောင်ကျွန်တော်ရင်ထဲမှာခူးကျင်တဲ့စိတ်တွေပြင်းပြလာတယ်။ခူးခွင်ပေးပါခမားလို့တီးတူရေရွတ်ပြီးတော့အပင်ဘဝလည်းမတက်ရင်အဲနောက်တော့နှစ်ယောက်သားစခန်းပြန်လာခဲ့ပါတယ်။ဟေးမင်းတို့ဘယ်လျှောက်သွားနေကြတာရောတူစားတော့ပြီးပြီ။ဦးလေးဖြစ်သူကခနစ်စကားဆိုရင်အားလုံးကလည်းချက်ပြုတ်ပြီးပြီဆိုတော့စားဖို့ပြင်ကြတယ်။အဲ့တော့ကိုတန်းစင်ကနှက်ပွဲပေးဖို့ဆိုပြီးတော့ဆောင်းစားဖျားရခုခလို့နှကုန်းရှည်ရဘက်ကိုကိုအေးအဖို့ပြုတ်ပြီးတော့ထွက်သွားတယ်။ဥွှေနေရတော့အပြင်ပန်းပကံတစ်ခုနဲ့ဆောင်းစားဖျားရခုခလို့စခန်းချရဲ့အင်ဂျင်ပင်ကြီးရုပ်ကစိုးနှက်ကိုတော့ပသပြန်ပါတယ်။ဒီလိုပူစော်ပသပြီးတော့ပျော့ပျော့ပပဝိုင်းဖွဲ့ပြီးတော့စားကြတယ်။ကျွန်တော်စားလို့မြင်နိုင်ဆိုတော့စားတော့ဖွဲ့လို့ပူမှာပါ။ဒါပေမဲ့ထမင်းမြင်ရတဲ့အပေါ်မော့ကြည့်တော့မထူးဆန်းပါပဲနဲ့ကျွန်တော်အံ့ဩမိတယ်။ကျွန်တော်နားခိုနေတဲ့အရှိတ်ကအချာသစ်ပင်ရဲ့တရွက်ရိတ်လောက်အေးမြရဲဆိုပေမဲ့တရွက်ရိတ်မဟုတ်ပဲနဲ့အင်ဂျင်ပန်းရိတ်ဓမ္မမို့ရင်တော့ပန်းရိတ်ဖြစ်နေရကြောင်းပဲတကယ်တော့အပေါ်မောကြည့်ရဆိုရင်ပန်းနေရဝေဝေးဆာဆာရွှေရည်လန်းလန်းနဲ့အင်ဂျင်ပန်းနေကိုတွေ့ရမှာပါနေကြည့်တောက်တော့မှမထိုးဖောက်နိုင်ရှာဘူးဘေးဘက်ပပလဲကြည့်မိတော့လေအပွင့်စိတ်စိတ်အရွက်တိတ်တိတ်နဲ့တစိမ့်စာကလေးနေရာလက်မပေးတဲ့အင်ဂျင်ပန်းနေထွေးထွေးလေးကိုတွေ့ရပါတယ်ကျွန်တော်တို့ထိုင်နေတဲ့နေရာကမြေကြီးယိုယိုမဟုတ်ဘူးအင်ဂျင်ပင်ထက်ကအစွမ်းကုန်ပွင့်အစွမ်းကုန်မှွေးအစွမ်းကုန်လှခဲ့ပြီးတော့အလဲကြာဆုတေမြေတို့ကြွေကြတဲ့အင်ဂျင်ပန်းမနှွမ်းတနှွမ်းတို့ကအထက်လိုက်အထက်လိုက်ဆုပုံနေတဲ့ပန်းမွေရကြီးအဖြစ်ပါပဲအဲ့ဒီနေ့ကျွန်တော်ရဲ့တသက်တာမှာတော့အပျော်ဆုံးပါပဲစားတော့ပြီးတော့စေးကြောတဲ့သူတွေစေးကြောတယ်ထပ်ပြီးတော့ရင်မျိုးတည်တဲ့သူတွေလည်းတည်ကြတယ်ဥွှေနေအဲ့ဒီတက်လာတော့လေဘုရားအနံဘလောက်နဲ့အလျားဘလောက်ရှိနိုင်လဲတောင်တဲ့မြောက်ကတော့အနံအရှိနဲ့အနောက်ကအလျားလေအနံကတော့တမိုင်ကျကျော်အလျားကတော့နှမိုင်လောက်တော့ရှိမှာပေါ့ဥွှေနေရကျွန်တော်ဆက်စုတမျိုးဆေးရှင်လက်ရှိပြောတယ်တဖန်ကတော့ဘဘဲကိုတင့်တယ်ကသူ့ရဲ့နှမတွေးဖြူမျက်လာတို့ကိုပန်းပန်စင်လို့တဲ့အခါမှာဒီတက်လာတော့ကိုတကယ်ပဲအပိုင်စားပေးခဲ့တာလားဒီတော့ရဲ့လှပပုံတရားပုံအင်ဂျင်ကြီးစူးစီးပြီးတော့ပေါရပုံကတော့အံ့ဩစရာကောင်းပါတယ်ပင်ပြိုပင်ပြိုကြီးတတိုင်ပင်အိုဆိုလဲပင်အိုကြီးတတိုင်ပေါရပုံကလည်းအလေးကြမပေါက်နိုင်တဲ့ပုံစံပဲအလေးကြမပေါက်ရင်တော့ကျွန်တော်တို့ရဲ့အဘိုးအဘေးဘီပင်နေရရှေးလူကြီးတွေအတိအချာစိုက်သွားပုံရတယ်ယနေ့ဆိုင်လုံးမနှက်ဖန်အပင်ပေါက်ပြီးတော့တပတ်ကမပွင့်နိုင်တော့ဘူးကျွန်တော်ကြားဖူးသိဖူးတဲ့ရှေးလူကြီးတွေကသူတို့ရဲ့မမြင်နိုင်တဲ့မြင်းမြင့်တီတွတ်တွေနောင်လာနောင်သားတွေအပေါ်မှာအလွန်ပဲစေတနာရှိပါတယ်။သူတို့တသက်မှာတော့ဘယ်နည်းနဲ့မှမစားနိုင်မှန်းသိရတယ်။သူတို့အဲ့ဒီလိုလှပတဲ့ဥယျာဉ်နဲ့ပြည့်စုံပါတယ်။ပန်းပင်တွေကိုလည်းစိုက်တယ်။တရက်ပိန်တဲ့မလကားတွေကိုလည်းစိုက်ပြောပါတယ်။မကြီးအောင်စာရာတွေလည်းစိုက်တယ်။ဒီတက်လာတော့ကိုလည်းအသားကိုသုံးလို့တော့သုံးစီအပွင့်ကိုမြင်လို့မှန်သမျှကြည့်လို့ရတယ်ဆိုရင်တော့ဖျားပန်းကိုကပန်းလို့ပန်းရဲရွာဒေသမှာလည်းတော့အုပ်ကောင်းကောင်းရှိစကောင်းနေဆိုတဲ့စကားနဲ့ရဲလူကြီးသူမတွေစိုက်ခဲ့ပြိုးခဲ့တယ်လို့တထစ်ချဆုံးဖြတ်လိုက်ပါတယ်အတော့အတွေးလွန်နေတဲ့တက်လာတော့ကိုဖြတ်လို့လေငင်းညံ့ညံ့အေးအေးလေးတက်တယ်
Enjin pan nang ga ro po pyo ma mwe chu chai lai na ba de. Ne ya le khat yet yet ka le phit la pyo tamai ait pyo twa de. Ai ya le no la ro ne so ya le tor tor ko chu ni ba bi. Ne le sa le phat yi pwe ran phit ni ba bi. Chin naw ga ro ya ya yi ne myat na tit pyo le phat yi ta mhou sa lai de. U shwe ni nga yan pe pyo tit pen tat kaung ne si bin ta ywa ta tyaw yauk de. Chin naw lo chin ne enjin pan ne ko khu pho phit ba de. Kusun lore a pion yon piaro, eri a pin ting yinga, da dwabio tau tari. A pin sound net, do sound net deal le dine de dauman tawa de ye, doro jaroma, daga lemidorane, kuku yabi soro, eri lu a pinmo de de. The cent a jojo so lu, milkanilu pita dori. The cent a jojo ne, in zengainu kolo kolo tapi bai. Do not like big out de, lay nasibo dine. Duaro, the cent so bio, divine designated tamari. A tapalu. Kuso bio, cotan beta in zimbania. Lane zibo ma pisha lo maulu. A bene kigaro, manila e noale ya. Wensi salary. A bian kiale, manila rane. Noarite, wensi salary denlo. A bian kisa denge bai. Luria a tizen lighted do lighte. Tenoro, lay mounted to ne kabisi. Sisia gale tene lo in zimbani ne pimani ezuro. Bunny poma tala yai. Zeno ye, legaro, and nobama injin dambi lo cona de, the la donzia, when loses any lonely zine shallow zanke bari. Zeno alone today, injin penziriga, say tiani zeno no salade. Zabandi ingle a pian wemaro, tango de de. Zabandi in nina suraga, general de majragalia majonsabu, certainly a pit. A pit two zin kaya bari. Zabanke no no. Capacity be the raw bow on a quayari. Me want the barnet a do yaw money abdene, a rowa. To know what a soya at a dance owl, day out then zambio. Say and go shouted a camera bowa, sell a bobby. Shango took a tomb up in ya things I have yamari. Zambi yamaro, sardi tetui, and ya be you, piange a camaro. Me worry she and yaw go web the yari. Depano, do ya bema. Supu down zamorizan, nilum sitan and mule down my yari. Bowne Ulesia tau, tau betam yo gole toya bai. Zenoaro, Joa leo is yango lamie. Jango took the wild trippy and now door, Zenoa the nabari. Eddie da loco santin beyond when ya look I marry. Luzo debiso and all, nay the day, swim yo me ba, ma tire the den you is yamie. Then it's in a root de my drag a leo, a soya de deep and let them by lo, eats any bees around let the yabai. Lamie at Zane, Dysan la lularum of your debt. တနေ့တော့နေ့လယ်ပတ်မှာတော့ကျွန်တော်ရေရှုံးခန်းလေးကိုပါတယ်မကြညတယ်မကြဝဲနေဥွှေနေနေပင်စီရွာသားတရားပေါ့ချလာတယ်ကျွန်တော်မှဝမ်းသာအံ့ဩနုံနုံပြုံးရှိပြီးတော့နေနေရတယ်လာထိုင်မှလို့မခေါ်မရတာပြူးကြောင်လို့ပါဥွှေနေနဲ့မတွေ့ရတာလဲဆယ်နှစ်ကျော်ပြီကျွန်တော်တို့တွေ့တော့ကြားရတဲ့အတိုင်းပဲဝါပါရဲ့ပြားလို့ဆိုရယ်ကျွန်တော်ရဲ့စပွဲရှိရကလထိုင်မှာဝင်ထိုင်နေဥွှေနေရကျွန်တော်ငငယ်တော
ကောင်းပါရဲ့ဒီနေ့ကျွန်တော်တို့ရဲ့ရှောင်းထုံးကလည်းထုံးနေကြအတိုင်းနောက်တွင်းလေးထုံးနာပါတယ်ဝင်းနေကြပင်နေဖြင့်ကြောတက်ပုံလေးဝတ်ထားတယ်အတိုင်းအရင်မှအလုံးဖက်အရှင်တုံးကအတိုင်းပါပဲဘယ်နဲ့လဲဘာတမကြညာတမကြဥွှေနေရဘယ်နဲ့ဘယ်လိုများရောက်လာတာရောရွာလာခဲ့ရလားစားထွက်တော့ရွာပေါ်လေထွက်လာတာတော့ကြပြီအောက်ချောင်းထဲမရတူလဲစိတ်တူပုဂလေးတို့စီတို့တော့အပြန်ကြတော့ရန်ကုန်ဝင်မယ်ဆို
တွေ့ကျင်တာပေါ့ကျွန်တော်ဘာပါများမာလိုက်သေးလဲဘာမှတော့အထူးမမာဘူးရေပြန်နိုင်နေဆိုရင်ပြန်ခဲ့အောင်နဲ့နေရောကောင်းရင်လားအခုတော့မာပေါ့ဗျာဦးရွှေနေတို့အိမ်သားရောမာကြရင်လားမာကြတယ်အေးလေးကြောက်ပြတော့ဂွေးကျူ6စင့်ကိုညာဦးဆွေမျိုးတွေအားလုံးနေကောင်းကြရပေါ့ကောင်းတယ်ရွာလည်းအခုတော့စစ်တက်ရှိရောအေးနေကြတယ်ဟုတ်တယ်ဟုတ်တယ်ဇီပင်သားလည်းအေးရဲ့အေးပါရဲ့ဦးရွှေနေနဲ့ကျွန်တော်ကတော့လက်ဖက်ရည်တောက်ကြမုတ်တေစားကြနဲ့ဘယ်တော့ပြန်မလဲမနေ့ကပြန်မဲဟမ်မြန်လာရီလားဖျားရောနှံ့အောင်ဖုတ်ခဲ့ပြီလားရွှေရကုံနဲ့ကပားရောရောက်ပြီတပံဥွှေနေရဆက်လက်ပြီးတော့ခမရပစီစားစားလောက်ရှိလာအောင်လေသူဝင်းပြောင်ဝင်းဆိုတော့အထက်ထမှားလိုက်တယ်ဆိုတော့ဗျာအဲ့ဒါဖြစ်အခုရေးလိုက်မယ်မကြပါဘူးဆိုတော့နေဥွှေနေလက်ဖက်ရည်တောက်တော့ကျွန်တော်ဘာစီကိုစားရေးလိုက်တယ်ကျွန်တော်တို့ဘက်တီမှာပြီးခဲ့တဲ့နှစ်တ
นี่เป็นหนูเป็นอะไรเนี่ยตัวร้องก้องจ้าเอเชียนนี่ที่ยานในสายเนาะจอร์เรียบอยู่มาปะมัวอ๋ออ๋อมัวรอตัวร้องก้องเนี่ยพี่นั่นเนี่ยต้องเดินเราชีวิตมัวก้องนะเจ้าพระองค์ว่าเจ้าล่ะแต่ก็ต้องเราเจ้าไปนี่พังอุ้ยนี่สุยาติดต่อจวนลุงสูเขาเจ้าจวนน่ะด้วยยังไงอุ้ยนี่เราตั้งหลักจอหอบยาตั้งหลักจอว่ากงมาปะล่ะพี่ตั้งหลักจอมีเป้าตาจ้าวิขมยามติดเดียวเนี่ยดูเลย จะนัวอุ้ยนี่สกาวเจ้าน้ำเจ้าไหนมาบุภาษาลีฮาลูกอ้อตัวเลยนี่บ้าอุ้ยจ้าอุ้ยนี่เองแต่ละตัวจะโดนลมยุ่งยับเจ้าอย่างลมยับจะจ้ารอไม่เอาหนูละพลูบจะจ้ารอหอบยาอะไรนี่จีโซรงอ่ะปอตัวนั้นสุดยอดจริงไม่ใช่เลยเกี่ยวกับไม่ใช่สูบยาเข้าคนไปยาเข้าจ้าละเข้าได้ตัวยาเราขมยารู้ชัวร์ได้จะดูชัวร์ได้เลยป่ะเอซีเป็นตาจ้าเห็นคนอายยาวนี่จ้าจีนี่จางบิน ช่วยอาลองปาราบอปัจจุบันติดการเข้าหน้าเป็นนี่เลยแต่พี่จะรออันนี้ป่าจูจูจ้าเลยพี่โอ้จะมาพี่อะไรอันนี้เขาควรไปรู้อีนี่ตัวรู้รู้เรื่องเขาจ้าไปจะเป็นส่วนจะเป็นมาไม่เจ้าบอกเขาเด้จะนอนสักจ้าไม่ไหนมาบุตัวยาสกายเชื่อมจีเส้นใจยารอกลิ้วหวานยาเชื่อมเก็บไปจะนอนสบายมันไม่รอไปในอุ้ยนี่กูเป็นงี้จีไปแต่ตลอดมือยาจะกูจะมันนัดเทนี่ใช้แต่สายอับจูมิว พี่ยังใจชวนตัวตาอยู่สิ่งในสู้ใจเลยอันนี้เขาควรไปเอาเลยสิ่งสูงเลยรู้เรื่องต่ำเหตุตัวกูรำมันยามาจ้าเกี่ยวกับจอมจีจะเจี๋ยเปล่าเลยใส่เปลือยส่วนอันนี้ง่ายใจเลยช่างในมามหัวบุอาจจะต้องเจ้าหน้ากลิบวารียาที่อยู่ที่ยาจิกเขียดตลาดจ้าตลาดจ้าจ้าลงมาเทมุสวยมีเห็นสาวประมาณเจ้าหน้าเข็นใจรับบ้าเส้นสายเลยตั้งนามีเลยอาจารย์ว่าเราเจ้าหน้าอริยชามาเทนเนกเกมไปยอ อัตมวยมุแบบเส้นไหนนราเจ้าไหมแกจบยาวไหมอุ้ยนี่นุ่มสบายโอเคว่าอุ้ยนี่ปาเลยพี่ว่าอันนี้สงลาพี่เอาจูซาบะไหมลูกอุ้ยนี่รู้ช่องคันนี้ทัดจอใช่มั้ยแบบนี้อุ้ยนี่งี้จริงไหมอะไรก็มาโกมายี่นี่มาที่ยาวยาวตีสงตัวลูกตัวรู้อัตรากรรมตีเสียเจเนสิงเนี่ยเจนทันเนี่ยเลยเราจะตันนี่ตันนี้ยามาจุ้ยเลยโน่เช่นจีมีแต่ลูกจะนอนเลยยาวกับยังยังโน่ แต่ละดอกตัวยาไม่รู้ว่าเท่าไหร่จะเป็นไหมลูกหลอกกันมาจะนอนชิดสองดอกเปล่าอัตตะคนสังงานนี่กูใจเนาะโอ้ไม่ใช่ย้อนไปจำยิ้มย้อนมาจะนอนชิดสองที่ตามเสด็จสาดิตจะมาอยู่อะไรเลยคิดยาวนานเนี่ยพี่ปองพวังกูจะชวนติงชวนเงี้ยเป็นเนี่ยพวังปองสองจงดีจังเลยเก็บไว้ชิมีโตตอนเนี่ยมาจะนอนชิดสองแต่ละดอกเราพวังจะพังกูยาวลูกกล้วยลงตัวชาบารอเลยไปทำยาเชง อากูไปทำยาการอสายเสียเสียเอาสูงสีตาไทยตลาดจอสุริวัตรุสันลังกูน่าสนใจยาระบะจำเอาไว้ใช้ในกูอาเป็นน่าสนใจเสียจวดเจสุตมาเช่